Sa Piari Beshi. Sa Piari Beshi. Tenangan Beshi. Tale Udi Beshi. Tale Udi Beshi. Bama Pansinga the Sudi of Yaveshi, the Nangandi Beshi, Tale Udi Beshi, Pansimpi. Nainga baumnya swasila. Nainga baumnya swasila me. Pansinga. Yakin tebari beside. Tenainga di beside. Tatu udi beside. Pejinle tebari beside. Panshinle udi beside. Pansinga. Piatkin udi beside. Payin the body beside. Nangan di beside. Panshin to udi beside. Tatu udi beside. Hansimpi. Nanga baumnya swa polame. Nanga baumnya swa pola de tue. Ochou me piyin le mya swa lula. By me the killing Yaswa Lu Alare. By me the killing Yaswa Lu Alare. Eropia Yim Yaswa Kano. The Kim Yaswa Taro. See Ochome Lunya Swale Lure. Era no English Lu Judge. JUDG. Judge. Yatuji. Yatuji o not a call. G. G God. Era Diatuji. Diatuji me. Piasinsa ni Lauji. Piasinsa Lauji. Piaga Atamshu. Diaute by me. Diao telo me. Diao te usu me. Diao te si me lu piaga. Mesinza. Piaga. A pie sit that she. Pia a pie sit that she. A pane do the Tabomia swallowjene. A pane do the Tabomia swajachine. Apollo uchuk dato. Tabomia swajachine. Apollo
欧苏西因得多，တရားမြင်မောင်များစွာလိုချင်တယ်အဖလိုစဉ်းစားတတ်တော်ဉာဏ်ပညာရှိတဲ့တာပေါင်းများစွာလိုချင်တယ်အဖဒီနေ့လူတွေကိုဖန်ဆင်းပြီးရင်လူဤအဖဖြစ်ခြင်းလူကိုဖယားတာဖြစ်ခွင့်ပေးမယ်လူကိုဖန်ဆင်းပြီးရင်လူကိုဖယားဤတာဖြစ်ခွင့်ပေးမယ်ဖယားဤအမွေခံတာဖြစ်ခွင့်ပေးမယ်အဖလိုဉာဏ်ပညာရှိစေခြင်းနဲ့အဖလိုအုပ်ချုပ်တတ်စေခြင်းနဲ့အဖရဲ့နိုင်ငံကိုတာနဲ့အတူတွဲဖက်အုပ်ချုပ်မယ်ကြည်စံဖျားသခင်စဉ်းစားနေတာဖျားစဉ်းစားနေတာကြည်စံချစ်တတ်တဲ့အဖဖြစ်တယ်ချစ်တတ်တဲ့အဖဖြစ်တယ်ချစ်ခံမေတ္တာများစွာလိုချင်တယ်ချစ်တတ်တဲ့အဖဖျားဟာချစ်ခံမေတ္တာများစွာလိုချင်တယ်ချစ်ခံမေတ္တာကိုအမွေပေးချင်တယ်မိမိကိုယ်ကိုပေးမယ်မိမိကိုယ်ကိုပေးပြီးတော့ချစ်မယ်အဖစဉ်းစားနေစဉ်းစားပြီးတော့စီမံကိန်းတစ်ခုဆွဲတယ်စီမံကိန်းတစ်ခုဆွဲတယ်တစ်ခုကဖန်ဆင်းခြင်းစီမံကိန်းတစ်ခုကရွေးနှုတ်ခြင်းစီမံကိန်းဖန်ဆင်းခြင်းစီမံကိန်းကိုတော့အကန့်အသတ်နဲ့ထားတယ်ရွေးနှုတ်ခြင်းစီမံကိန်းကြတော့အကန့်အသတ်မဲ့ခွင့်ပြုလိုက်တယ်အကန့်အသတ်မဲ့ရွေးနှုတ်ခြင်းစီမံကိန်းကိုတော့အကန့်အသတ်မဲ့ဖန်ဆင်းခြင်းကြတော့အကန့်အသတ်နဲ့ဖန်ဆင်းခံတတဝါတွေကိုစဉ်းစားတတ်တဲ့ဉာဏ်ပညာပေးမယ်အစွမ်းပေးမယ်လွတ်လပ်စွာရွေးချယ်ခွင့်ပေးမယ်ဆုံးဖြတ်ခွင့်ပေးမယ်သူတို့ရဲ့ချိန်ကိုကန့်သတ်မယ်သူတို့ရဲ့နေရာကိုကန့်သတ်မယ်သူတို့ရဲ့ဉာဏ်ပညာကိုကန့်သတ်မယ်သူတို့ထဲမှာရှိတဲ့စွမ်းတကူကန့်သတ်မယ်ကဲရွေးနှုတ်ခြင်းသွားမယ်ရွေးနှုတ်ခြင်းကြရင်တော့အကန့်အသတ်မဲ့ရွေးနှုတ်ခြင်းကြတော့ရွေးနှုတ်ခြင်းဆိုတာမကြည့်အာဒံဧဝတို့ထဲကိုတေခြင်းဝင်သွားပြီးမှကဘာမြေထဲဖန်ဆင်းခံအရာတွေထဲတစ်ပင်ထဲတတ္တဝါတွေထဲအားလုံးထဲမှာ
ချင်းတစ်ခုဝင်သွားတယ် တေချင်းတစ်ခုဝင်သွားတယ် အိုသွားတယ် ပို့သွားတယ် ဟောင်းသွားတယ် ဟောင်းသွားတယ် ယိုယွင်းသွားတယ် ယူရင်းသွားတယ် ရွှေမြေသွားတယ် ဆွေးမြေသွားတယ် ဖောက်ပြန်သွားတယ် ဟောက်ပြန်သွားတယ် နှစ်4000ကြာပြီးရင် ဒီလေးတော့စားပြီးရင် အသစ်ဖန်ဆင်းခြင်းစတော့မယ် ဒီမှာစင်ရှင်းစားတော့တယ် ဖန်ဆင်းခြင်းအဟောင်း စင်ရှင်းအောင် အဆွေ အဆွေး ပျက်စီးသွားတဲ့အရာအလုံးကို ပြည့်စုံတဲ့အရာအလုံးကို ညီကုံချုပ်မယ် နေကိုထုတ်မယ် အဆုံးတတ်မယ် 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 အဟောင်းတွေအလုံးကို အဟောင်းတွေအလုံးကို အဆုံးတတ်မယ် အဆုံးတတ်မယ် ဖန်ဆင်းခြင်းအသစ်စ စင်ရှင်းတဲ့စား လူထဲမှာ လူထဲမှာ ဖန်ဆင်းခြင်းအသစ်စ စင်ရှင်းတဲ့စားပါမယ် ဖန်ဆင်းခြင်းအဟောင်းဆိုတာ စင်ရှင်းအောင်ဆိုတာ ဖြစ်စီလို့ပြောပြီးတော့ ဖြစ်စေလို့ပြောပြီးတော့ အာယူပတွေဖြစ်သွားတယ် အာယုပါတယ်ဖြစ်သွားတယ် ယူပတွေဖြစ်သွားတယ် ဒီပါတယ်ဖြစ်သွားတယ် အဲ့ဒါဖန်ဆင်းခြင်းပဲဖန်ဆင်းတော့ကကောင်းဖန်ဆင်းတော့ကဖန်ဆင်းတဲ့အရာထဲမှာအိုခြင်းမရှိ ပူခြင်းမရှိ နာခြင်းမရှိ နာခြင်းမရှိ သိခြင်းမရှိ သိခြင်းမရှိ မယိုယွင်းနိုင် ယူရင်းနိုင် အာမယုံနိုင် အာမယုံနိုင် မပျက်စီးနိုင် ပြည့်စည်နိုင် အာတန်ဧဝထဲကို အာရေဝတေကို တည်စီတဲ့တကူဝင်ပြီးမှ သိစေကိုပြီးမှ ကဘာထဲကိုလည်းဆက်ဝင်သွားပြီးမှ ဘာတဲ့ကိုစိတ်ဝင်သွားပြီးမှ ဘုရားဖန်ဆင်းထားတဲ့အရာအားလုံး ရမယ်စင်ထားတဲ့အရာအားလုံး ပြတ်သွား ပြတ်သွားတယ် ဘုရားဖန်ဆင်းထားတဲ့ရှင်တဲ့အရာတွေ ရမယ်စင်ထားတဲ့ရှင်တဲ့အရာတွေ အိုနာတည်သွားတယ် အိုနာရီပါတယ် ဟောင်းသွားတယ် ဟောင်းပါတယ် အဲ့ဒါဒီမှာကြမှာဟောင်းတာစဖြစ်တယ်အာရဧဝအဖြစ်ဟောင်းတာဟောင်းသွားတယ်အိုသွားတယ်ပုတ်သွားတယ်ယူရွင်းသွားတယ်ကျိန်ချင်းခံရတယ်မြေကြီးကမာသွားတယ်ခဲသွားတယ်အစမြေကြီးကမမအောင်မခဲဘူးကျိန်ချင်းဝင်သွားပြီးမှကဘာမြေကြီးမာကျော်သွားတယ်ခဲသွားတယ်အဲ့တော့မှထွန်ရက်ပြီးတော့ပင်ပင်ပန်းပန်းလုံးမှစိုက်ပြိုးလို့ရပါတယ်ကြည့်အဲ့ဒါအပြစ်ဝင်သွားပြီးမှဖြစ်သွားတာအပင်ဒီလည်းပဲကျိန်ချင်းဝင်တော့မှစူပင်နေဖြစ်သွားတယ်ထိရာသွားတယ်ဆိုတာအဲ့ဒါတည်ခြင်းတကူဝင်ပြီးမှဖြစ်တာအဲ့တော့အတိဖန်ဆင်းခြင်းလို့ပြောရင်အဟောင်းကိုဖျားရုပ်သိမ်းပြလိုက်အဟောင်းကိုအရင်ရုပ်သိမ်းပြီးမှအတိဖန်ဆင်းတယ်ဒီလိုဆိုရင်အတိဖန်ဆင်းရဆိုပါလေဟောင်းရုပ်လေးပြမနေဖြစ်စေပါစေ ဟုတ်ပြီအတိဖန်ဆင်းရဆိုတာ man in God Man in God God in man God in man man in God Man in God God in man God in man I in Christ I in Christ Christ in me Christ in me I in the Spirit I in the Spirit Spirit in me Spirit in me I in the kingdom I in the kingdom kingdom in me Kingdom in me အဲ့ဒါအတိဖန်ဆင်းခြင်းနောက်တနည်းနဲ့ပြောမယ်ဖန်ဆင်းခံတဲ့ကို ဖန်ဆင်းခံတဲ့ကို ဖန်ဆင်းရှင်ထည့်လိုက်တယ် ဖန်ဆင်းရှင်ထည့်လိုက်တာ ဖန်ဆင်းခံကိုလည်း ဖန်ဆင်းခံကိုလည်း ဖန်ဆင်းရှင်ထည့်လိုက်တယ် ဖန်ဆင်းရှင်ထည့်လိုက်တာ
era different thinking. Different thinking ဆိုတာပါအဲ့ဒါပဲကြည့်အဲ့ဒါတိဖို့လိုတယ်ဒီထဲမှာဆောင်းဝင်လာဆောင်းထဲမှာရေးပုံပေါ့အပြန်လာပေါ့ဟုတ်ပြီလားကဲအဲ့ဒါနော်အဲ့ဒီအရာကိုတိဖို့လိုတယ်ဟုတ်ပြီနော်ဒီလိုဆိုရင်ဖန်ဆင်းခြင်းအဟောင်းနဲ့တူအောင်လားမတူတော့ဒီလိုဆိုရင်ဖန်ဆင်းခံအတိုင်းနီအိုနာတေမှာပေါ့ဖန်ဆင်းခံအတိုင်းနီအိုနာတေမှာပေါ့တွားပြီဘာဖြစ်လို့လဲဆိုကိုယ့်အဖို့အာဒံထဲကိုတည်ခြင်းဝင်ပြီးသားလीကိုအပြစ်လုံးမှဝင်တာမှမဟုတ်တာဖန်ဆင်းခံတိုင်းနီအိုနာတေမှာပေါ့ဖန်ဆင်းခံအတိုင်းတင်ဒီတိုင်းနေတာဖျက်ကြိုက်လားမကြိုက်ဘူး I love you but I don't like you တင်းကိုငါချစ်တယ်ဒါပေမဲ့တင်းဒီတိုင်းနေတာကိုမကြိုက်တာဒီတိုင်းဖြစ်နေတာကိုမကြိုက်တာဒီတိုင်းဖြစ်နေတာကိုမကြိုက်တာအေးမှတ်ထားဖန်ဆင်းခံတိုင်းဖြစ်နေတာကိုမကြိုက်ဘူးတရုတ်ကမွေးလို့တရုတ်ဖြစ်နေတာကိုမကြိုက်ဘူးဆိုတရုတ်ကမွေးလို့တရုတ်ဖြစ်နေတာကိုမကြိုက်ဘူးကရင်ကမွေးပြီးတော့ကရင်ဖြစ်နေတာကိုမကြိုက်ဘူးကရင်ကမွေးနေတော့မွေးနေတာကိုမကြိုက်ဘူးကချင်ကမွေးပြီးတော့ကချင်ဖြစ်နေတာကိုလည်းမကြိုက်ဘူးကချင်ကမွေးပြီးတော့ကချင်ဖြစ်နေတာကိုမကြိုက်ဘူးဖယားကနေမွေးပြီးတော့ဖယားသားဖြစ်နေတာပဲလူချင်းဖယားကနေမွေးပြီးတော့ဖယားသားဖြစ်နေတာပဲလူချင်းနေဖယားကနေမွေးပြီးတော့ဖယားသားဖြစ်နေတာပဲလူချင်းလူကနေမွေးပြီးတော့လူကြီးသားဖြစ်နေတာကိုမလို့ခြင်းဘူးလူကနေမွေးပြီးတော့လူကြီးသားဖြစ်နေတာမလို့ခြင်းဘူးလူကနေမွေးသင်္ခါရလူကြီးသားဆိုတာသင်္ခါရကိုနဲ့ဦးမနာမေတိမဘောဖယားရတာဖယားနေမွေးတဲ့ဖယားသားဟာဘုံနာမတည်ဘူးဖျားကနေမွေးရင်ဖျားသားဖြစ်တယ်ဖျားကနေမွေးရင်ဖျားဖြစ်တယ်ဖျားကနေမွေးရင်ဖျားဖြစ်တယ်ဖျားတဲ့နဲ့ရှင်တယ်ဖျားရဲ့ဤချင်းနဲ့ရှင်တယ်ဖျားရဲ့အသက်ဒီမိုးမနာမတည်တတ်တော့ပါအိုနာတိတတ်တဲ့ခန္ဓာကိုယ်ကိုပင်မိုးမနာမတိတတ်စီတော့ပါကြည်အဲ့ဒါဘုရားကအစာကလေးကကြံစည်ထားတဲ့ရွယ်ချက်ဖန်ဆင်းခံဟာအပြစ်ကြောင့်အိုနာတိမယ်ဆိုဘုရားကြိုမသိဘူးလားသိတယ်ဖန်ဆင်းခံပါဖြစ်သွားမယ်ဆိုဘုရားမသိဘူးလားသိတယ်ဒါကြောင့်လို့ရွေးနှုတ်ခြင်းစီမံကိန်းလုပ်ထားတယ်ဒုတိယစီမံကိန်းလုပ်ထားတယ်အဲ့ဒီဒုတိယစီမံကိန်းဆိုတာအဟောင်းအလုံးအဆွေအလုံးအိုနာတေခြင်းအလုံးချိန်ခြင်းအလုံးယေရှုတဲ့ထည့်ပြီးတော့စီရင်ဆုံးတတ်လိုက်ပြီတေခြင်းကခရစ်တော်ပြန်ရှင်တော့ခရစ်တော်နဲ့ရွေးကောက်ခံရတော့ကျွန်တော်ဒီလေခရစ်တော်နဲ့တူတေခြင်းကပြန်ရှင်တယ်ပရိညတ်တစ်ထဲရောက်သွားပြီဖန်ဆင်းခြင်းတစ်ထဲရောက်သွားပြီပရိညတ်တစ်ဆိုတာGod in me I in God God in me I in God
Christ in me. Christ in me. I in Christ. I in Christ. Spirit in me. Spirit in me. I in the Spirit. I in the Spirit. Kingdom in me. Kingdom in me. I in the kingdom. I in the kingdom. ဘုရားဟာကျွန်ုပ်ထဲမှာကျွန်ုပ်လည်းဘုရားထဲမှာခရစ်တော်ဟာကျွန်ုပ်ထဲမှာကျွန်ုပ်လည်းခရစ်တော်ထဲမှာဘုရားရဲ့ဝိညာဉ်တော်ဟာကျွန်ုပ်ထဲ၌ကျွန်ုပ်လည်းဝိညာဉ်တော်ထဲ၌ဘုရားရဲ့နိုင်ငံလည်းကျွန်ုပ်ထဲ၌ကျွန်ုပ်ကိုလည်းဘုရားရဲ့နိုင်ငံထဲ၌ဘုရားထဲလိုက်အဲ့ဒါဖန်ဆင်းခြင်းအတည်းတရက်ထဲမှာပဲဖြစ်သွားတယ်လူတိုင်းတရက်ထဲမှာပဲတပြိုင်တည်းဖြစ်သွားတယ်ကြည့်အဲ့ဒီဟာဒီဘူးအဲ့ဒီဖန်ဆင်းခြင်းအတည်းဒီအစရှိတယ်အဆုံးမရှိတော့ပါပဋိညာဉ်တစ်ကိုထာဝရပဋိညာဉ်လို့လည်းခေါ်တယ်ပဋိညာဉ်ဟောင်းကပြတ်တယ်ပဋိညာဉ်တစ်ဟာမပြတ်နိုင်တော့ပဋိညာဉ်ဟောင်းဒီလူဤသစ္စာမရှိခြင်းကြောင့်ပြတ်သွားတယ်ပဋိညာဉ်တစ်ကယေရှုတော်ကြောင့်ထာဝရတည်တယ်အဲ့ဒါတည်ဘူးလို့နောက်ထပ်ပဋိညာဉ်တတိယပဋိညာဉ်မရှိတော့အဲ့ဒီဒုတိယပဋိညာဉ်တစ်ကထာဝရတည်သွားတယ်အဲ့ဒါတည်ဘူးလို့ရွေးနှုတ်ခြင်းဒီခရစ်တော်ပထမကြွလာခြင်းကနေဒုတိယကြွလာသည့်အထိနှစ်2000ကြာမယ်လူရဲ့ဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးကိုဘုရားဂတိတိုင်းဘုရားရဲ့သစ္စာတော်နဲ့ညီအကုန်အစင်တန့်စင်ပေးမယ်အငြိကျေးတင်ခြင်းအငြိတွန့်ခြင်းနဲ့ကင်းလို့အောင်အကုန်အစင်တန့်စင်ပေးမယ်ဒုတိယကျင့်ကြွလာသည့်အထိဒီသုံးပိုင်းစလုံးကိုဘုရားသခင်ရွေးနှုတ်နေသည်ဘယ်လောက်ကြာမလဲနှစ်2000ဘယ်လောက်ကြာမလဲနှစ်2000ကြာမယ်နော်လူတူးကိုဘုရားရွေးနှုတ်တာနှစ်2000နှစ်2000ဘုရားရွေးနှုတ်နေတဲ့အခါမှာ factory made စက်ရုံထုတ်လို့ပုံစံခွက်တဲ့ပုံတည်ကိုရုပ်လို့မလုပ်ပါပုံတည်မသွင်းပါလူတိုင်းကိုတရုပ်ထဲတပုံစံထဲဘုရားပုံတည်မလုပ်ပါတူချင်းစီကိုဘုရားရဲ့လက်တော်ဖြင့်ကာယကံရှင်ဤရွေးချယ်ဆုံးဖြတ်ခြင်းအတိုင်းဘုရားနဲ့ပြန်လာသဘောတူခြင်းဘုရားကိုခွင့်ပြုလက်ခံခြင်းပေါ်မူတည်ပြီးဖန်ဆင်းခံလူထဲသို့ဖန်ဆင်းရှင်ဤအည်ချင်းပညာများတန်ရှင်းခြင်းဖြောင့်မတ်ခြင်းလှပခြင်းများကိုစိတ်ရှိခြင်းချစ်ခြင်းများကိုဘုရားကပန်းထိုးပေးနေမယ်ဒါဆိုတယောက်နဲ့တယောက်တူမလား
တူမလားတရက်ထက်တရက်တယောက်နဲ့တယောက်မတူတော့ဘုရားမှာရှိတဲ့ရည်ချင်းဟုတ်ဘုရားမှာရှိတဲ့တကူပညာတန်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းစိတ်ရှိခြင်းချစ်ခြင်းဝိရတိမှုခြင်းစိတ်စေတနာကာယကံရှင်ပြီးရွေးချယ်ခြင်းခွင့်ပြုခြင်းပေါ်မူတည်ပြီးထည့်ပေးနေမယ်ဖြစ်စေပေးနေမယ်ဟိုအဝိုင်းကြီးပြမယ်အဝိုင်းကြီးကိုပြမယ်ကြည်ဝိညာဉ်စိတ်ခန္ဓာလေးအဝိုင်းလုံးထဲမှာပြမယ်ဒီစဝိုင်းကြီးထဲမှာဒီအပေါင်းလက္ခဏာဟုတ်ပြီအပေါင်းလက္ခဏာနော်ဒီမှာကြည့်ဘုရားဟာအရင်းမြစ်ဖြစ်တယ်အသက်ဤအရင်းမြစ်ဖြစ်တယ်ကျွဲဝခြင်းရဲ့အရင်းမြစ်ဖြစ်တယ်ဘုရားရဲ့အသက်ကလူထဲစီးဝင်ပြီးတော့စန္ဒထဲကိုဝင် will power ဖြစ်သွားတယ်ဘုရားနဲ့ဘုရားရဲ့စန္ဒနဲ့လူရဲ့စန္ဒဟာတပြေးညီဘုရားလိုတို့လူကလိုက်လျောရင် will power ဖြစ်သွားတယ်ဘုရားစဉ်းစားတယ်လို့လူကစဉ်းစားမယ်ဘုရားစဉ်းစားတဲ့အရာကိုလူကတပြေးညီစဉ်းစားရင်ဘုရားထိုးထွင်းတည်တယ်လို့ဘုရားထိုးထွင်းမြင်တယ်လို့ဘုရားပိုင်းခြားတတ်တယ်လို့ပိုင်းခြားတတ်လာတယ်ဘုရားစဉ်းစားတယ်လို့စဉ်းစားတတ်လာတယ်ခံစားစိတ်ကဘုရားခံစားရတယ်လို့ဘုရားထိခိုက်ကြည်ပွဲတယ်လို့ဘုရားစိတ်နဲ့တပြေးညီဘုရားချစ်တော်သူကိုချစ်တတ်လာတယ်ဘုရားစေနာရှိတော်သူကိုစေနာရှိလာတယ်ဘုရားတနာသူကိုတနာတတ်လာတယ်ဘုရားချစ်တော်သူကိုချစ်တတ်လာတယ်ဘုရားတနာသူကိုတနာတတ်လာတယ်ဘုရားစေနာရှိတော်သူကိုစေနာရှိလာတယ်ဘုရားဆန္ဒရှိတာကိုလူလဲလိုက်ရောရင်ရဲရင်ချင်းရှိလာတယ်ရွေးချယ်ရဲတယ်ဆုံးဖြတ်ရဲတယ်စွမ်းရည်ရှိလာတယ်ဒီမှာကြည့်လူထဲမှာရှိတဲ့ဘဲကန့်ထဲကိုပေးဝင်မလဲဟိုးအစိုးရစီရလာတဲ့ခွာရကျိုးကတစ်ချောင်းထဲပါဝါလိုင်းမီးလုံးထဲရောက်ရင်အလင်းဖြစ်သွားတယ်ပန်ခါထဲရောက်ရင်လဲသွားတယ်အဲကွန်ထဲရောက်ရင်အေးသွားတယ်မီးဘူကြောင်ထဲဝင်ရင်ထမင်းချက်သွားတယ်အဲ့တော့ဟိုကလာတာကျိုးတစ်ချောင်းနဲ့ဖျားစီရလာတာတကိုးတစ်ခုပဲအသက်တစ်ခုပဲဒါပေမဲ့ကိုယ့်အထဲမှာရှိတဲ့ဘဲကန့်ထဲကိုဝင်ခွင့်ပေးတယ်ကိုယ်စိတ်ထဲမှာရှိတဲ့ဘဲကန့်ထဲကိုဝင်ခွင့်ပေးမလဲတင်တဘောရှိတဲ့အတိုင်း
တင်ခွင့်ပြုတဲ့အတိုင်းတင့်ထဲမှာဖျားဖြစ်စေလိုက်တင့်ရဲ့စိတ်နှလုံးကိုဖျားတခင်ကျွန်တော်စိတ်နှလုံးကနေကိုတော့ဘသူကိုပဲချစ်ချစ်ဘသူကိုပဲကိုတော့ချစ်ချစ်ကျွန်တော်စိတ်ကချစ်တော့ပါလို့ပြောလိုက်